เราจะเลือกที่ย่องเนี่ยนะมาตรงเนี่ยตัวโอจิมบูรายูนะมาชีเดะเด็กคนน่ะเนาะตัวเล็บตัวย่องเนี่ยจ้ามวยบีซีเลยย่องเนี่ยฟงมีเลยย่องเนี่ยอะไรกูย่องเนี่ยพี่เนี่ยโอ้พี่เนาะใส่ในเว็บโรดิสจะมาลองพี่จะใส่เนี่ยไม่ดันเนี่ยดูจีเป็นไม่น่าห่างกับเปียกโมเรงห่างกับไปยิ่งดูเยี่ยมจีรุล่ะฉันจะยกเนี่ยเทียนอะไรโอเคโอเคอารมณ์เป็นไงล่ะบ้าฉันรู้บ่รู้เนี่ยมาซีแมนนี่วิวเปลี่ยนเลยจู่ๆวันนี้ฉันรู้ดีนี่ฉันรู้ติโมดาโลกาอูส่งกว่าตัวเลยติโมดาของยี่ลี่เดียวที่ยาวนี่เลยตู้เย่คุมดาใจมันเนาะคุมดาเล็บโตเลยยาวเนี่ยแต่ก่อนหน้าตัวเสียงลิวฉันรู้ยาวนี่เลยส่วนฉันรู้ตัวเนี่ยเนี่ยอินดับยูเล่ลูเลยเนาะแกยี่ลี่เป็นไงล่ะบ้าโอ้ยดูมันตุ้ยได้ใจวะเนาะโอเคส่วนยี่ลี่บ่รู้เนี่ยมาซีแมนเพจกูจีนี่จ้าเลยบราดารีจันทร์รู้ติโมดาโลกากับแฟมิลี่เมมเบอร์รีกูนกเสือบองไม่งั้นว่าเนาะจันทร์เราเลยยังว่าดีกูเนี่ยดูสักแก่ไม่พีเกเรจ้องนี่ไปดีกว่าเนาะจันทร์เราก็จีเอแต่แม้แค่ไหนว่าเนาะจ้องเนี่ยแต่จันทร์กูติโมดาโลกานาบิโอผมมีราสายนี้พูดถ้าเราแต่ดูไม่สวยนี่เนี่ยแค่มีจันทร์เราแต่อินดาอยู่ลามีเอจันทร์เราส่งยาสกัดเยอะจ้าวเนาะจ้องมาเนี่ยปกติชอบเลยจ้าวโอเคแล้วยี่ลี่มีโอ้ติโมดาโลกาอูส่งขวาว่าเลยวะเนาะส่งขวาแล้วเบลล์โดนว่าทราบอยู่ส่งขวาเกิดอะไรเราเนี่ยเสียดไอ้ฟีบไว้วะจังหวะที่กู้เพื่อปีจังหวะติโมเปลี่ยนยาวน่าส่งติโมวะเนาะอาบิโอนากู้ส่วนเนาะนั่นเนี่ยจ่อเลยยาวใส่พื้นนะนั่นเนี่ยจ่อใส่พื้นนะก็ท่านเนี่ยคุยเราวะจังหวะเปลี่ยนยาวปีงาลาเราเนี่ยมาทราบอยู่ด่าที่โลกาโอเคส่วนกูดีใส่พื้นนะก็โอ้ยนู่นออนไลน์มาออนไลน์เพจกันยาวนะเนาะออนไลน์เพจยาวนะกูรู้ตาดีมาสั่งลิฟท์ไปมีรู้ฟิสิกส์ตู้พูดมีถ้าก็จะน่าต้องละแล้วบ่เนาะแมชละกองเราก็มาสาต้องละมันพีดมันพีดอ๋อเต็มมีจ่าดีบ่เนาะพีดเดียวยนู่นว่าเราจะน่ารู้ว่าดีออนไลน์อ่ะนี่วิวออนไลน์ช็อตตาบ่เนาะทำให้ดีแรนดี้บาร์ดีรู้ออนไลน์ช็อตลุ่มหัวไปเนี่ยแรนดี้จะน่าดีอัพราชีสาบิดีรู้ยงเงินลิทคุณเนี่ยสาบิดีบ่เนาะไอ้ดีอันนี้ก็แล็ปท็อปหรือโฟนนี่รู้จะน่าดียูเรียแบกับพีซีตัวเนี่ยปีที่ยาวลุ้นเช่นจันทร์ยงแง่มาลายอยู่เลยถ้ามูจันทร์เองยาวไล่ปูรามอยู่เลยเดี๋ยวที่ก็ออนไลน์เบสไปบ่เนาะนับไปจากจันทร์ที่การเซ็นไว้เนี่ยปูวิวดีเรื่องว่ายี่ห้อนี้ปูวิเศษเซ็นเลยยาวซาเบปูวิปีไหนเอาดูฟิสิกส์ตู้จีโร่มาโหบ่เนาะทำให้ที่ก็ซาเบกองกองปีไหนมูเนี่ยแรนดี้ใครมาเปลี่ยนเบบูดีฟิสิกส์ตู้ลิพันไล่ดาวเนาะติดลมจ่าเลยนั่นละตรงนั้นเราเช่นเพจก็เราเล็บเนี่ยเราแต่นั่นนี่เที่ยวยาวดอมนั่นนี่เที่ยวจูไลน์ก็รู้เช่นกันนั่นนี่พี่นั่นนี่พี่เนาะดีตะโกนามาบ่เนาะจันทร์รู้บารีย่านไหนเนี่ยที่เชื่อมไปยังไงบ่เนาะดูดีตะโกนเอาลาบีรอปิซิมามาดูเบลูปิซิมิโอริวเวียวยาชินไหนเนี่ยเบนังงานนี่มาเวียวยาชิลุยาดีก็จันทร์รู้สิมาแล็ปท็อปเรียร์ดีก็บรอดเดลูปิโอมาบ่เนาะแล็ปท็อปเรียร์มาส่วนจันทร์รู้ดีก็ดียูเรียไปก็ตัวเองเนี่ยดีก็คู่กาลาอีเนี่ยofficial ได้ซาลูชั่นเราก็ซีเนเน่ปูไปตัดตาอ่ะป่ะเนาะ official laptop นี่แหละเราสิมายาနိုင်เนี่ยแต่อดิคก็တော့ดิยูเรียဘက်ကထိုင်းလုံးနေပေါ့လော်လော်ခေါ်ကြတဲ့လုံးနေအဲ့အရာတွေကိုကျွန်တော်စီမှာလို့ factory seat parking အစ်စ်တွေကို randy ဒီยูเรียဘက်ကပေးရ official randy အတိုင်းပြန်ပေးရပေါ့เนาะအဲနောက်ပြီးတော့ကျွန်တော်တို့ဒီ laptop အပြင်အခြား tech gadgets တွေပေါ့เนาะကျွန်တော်တို့ speaker bluetooth speaker လေးနောက် gaming mouse တွေ gaming headphone တွေ gaming keyboard တွေအဲ့ဒါပြင်တော့ဖုန်းတွေထဲမှာဆိုလဲ brand တော်တော်များများ UI မှာရ brand တော်တော်များရတယ်ပေါ့เนาะအဲ့ကောင်တွေကတော့လောလောဆယ် install နေတယ်အသိမသွားပြဘူး install ရတာ laptop တွေများတယ်အဲဖုန်းတွေဒီ tablet တွေ iPad တွေအဲ့လိုပစ္စည်းတွေကကျွန်တော်တို့ pre-order နေ pre-order နေနဲ့ pre-order နေနဲ့တွားတယ်ကျွန်တော်တို့ဈေးချတဲ့အချိန်တွေပေါ့เนาะ time မှာလို့ short သေးတွေပါတယ် promotion တွေရှိတဲ့အချိန်တွေဆိုလို့ရှိရင်ကျွန်တော်တို့ page မှာ post တင်ပေးတယ်အဲကိုလိုချင်တဲ့ product ကိုတွေ့ရတဲ့သူကကျွန်တော်တို့စာရန် 10% ပြေအဲ့လိုပေးပြီးကျွန်တော်တို့ကမှာပေးရပေါ့เนาะတပတ်တန်ဒီခံမှန်းကြီး10ရက်လောက်နေကျွန်တော်ရန်ကုန်ရောက်တယ်ပြင်ပစ္စည်းလိုက်ပို့တယ်လာယူအဲ့လိုလုပ်လို့ရတယ် install ထဲမှာဆိုလို့ရှိရင်တော့ဒီ office laptop တွေပေါ့နော်ကျွန်တော်10သိန်းပတ်လည်လောက်ကနေပြီးတော့သိန်း20 30လောက်ဒီ gaming laptop တွေရောအဆုံး brand တော်များများရှိတယ်ကျွန်တော်ဒီမှာကျွန်တော်အများနဲ့တွေ့နေရသူ page မှာတော့ဒီ gaming laptop ကိုအားပေးတော်အားပေးကြတယ်ဗျာကျွန်တော်တို့ Yuriya ဘက်ကအလုံးနေဘူးတေချာမှားပြီးတော့သူတို့ဒီမှာ pre order ကောက်ပြီးတော့ရောင်းတာမျိုးလည်းရှိတယ်ဒီမှာ install လည်းရှိတယ်ပေါ့နော်အဲကြည့်တော့တော့ဈေးအနေထားတော့တော်တော်အဆင်ပြေတယ်ဗျအဲတော့ကျွန်တော် page ကိုကြည့်နေကြတယ်တင်မောလာညီကိုပဲဖြစ်ဖြစ်တင်မောလာ family ပဲဖြစ်ဖြစ်ကျွန်တော်တို့ဒီ the corner page ဒါမှမဟုတ်အဲဒီ the corner ဒီ laptop sign ကိုလာပြီးတော့
วยูอาบีเมสุยจันทรูบอร์มยามาซีแมนพีชเย่กูเนะดามเมสุยจันทรูดีอาเนบิโรบาเบโวเว่วันเปอร์เซ็นต์แคชแบ็กเปียนบีมาพีเร่แต่ชาดอลล์สาวนี่เลยตัวพีบูซีเซน่าบาร์เนี่ยโอวาลีโอ้ตลอดล่าสุดก็เนี่ยเนาะที่มองตามนิสุยออฟฟิศอาชีพอีกเนาะออฟฟิศอาชีพตัวอีสามวันเลยออนไว้เนาะที่เราล่าสุดก็ยังมองเห็นตัวเมื่อวันที่เราติงช่อเสียทั้งลูกพี่ลูกยามเนาะติงช่อเสียทั้งลูกพี่ลูกยามเนาะกูยังมองเห็นตัวเนาะคนนั้นเสียชีวิตแล้วหรือเปล่าจ้ะที่คนนั้นเสียชีวิตแล้ววันวันยานั่นเนี่ยลูกกูส่งมีดอที่ที่สายลิวลูกพี่เดียพับลูกลูกพี่เดียดีก็จังหวะที่เต็มเอาไล่ถ้าอย่างนี้เอาหัวหน้ามาป่ะจังหวะเด็ดเลยยี่จังอดีจังหวะยี่จังก็เลยว่าน้อยจังติดเป็นถ้าว่าไอ้กูเด็ดตรงนั้นเลยหัวหน้าใหญ่เลยเราไม่เข้าป่ะเดี๋ยวมันมีอะไรมีกู้ไอ้ตีมาเลยอุลีไปเลยเต็มเอาไล่เดี๋ยวดีก็งูวัวเนาะล่าจากเขาเนี่ยส่วนอาตะคุณเนี่ยเว้ยเต็มเอายี่จังติดเป็นเด็ดบีก็เต็มเอาซาเลยประมาณต้องเข้ามาเลยอะที่ไลฟ์กับกูเนี่ยมาไกลอยู่จะตีว่าน้อยโซยะซิมเหมือนเราทำให้ช้าดีprofessional life นี่เนี่ยยัดดีกว่ากูนี่มาเลยอาจารย์อัตตปัญญาไม่ชิวเลยย่าถ้าเลยเจ้าอันที่ป่วยตะคูเว้ยชื่อเอาเราคืออภิญญาป่วยเลยไม่เอาในจังได้เป็นไปได้ดิพโลมาดิพโลมาครับสรุปดิ professional life กูตั้งแต่เราชอบจริงมั้ยสรุปแล้วชอบเลยป่ะเนาะดุริยะตะเข้ามาปูเตจาไม่ไลฟ์ชันเอาได้เตจาสรุปไอ้ดุริยะตะเข้าอ่ะนาบีอ่ะกูเยวาทนาที่ว่าที่ว่าป่ะเนาะเทคโนโลยีป่ะเนาะแท็กไปป่ะสรุปไอ้ดุริยะตะเข้าเต็มหมดอ่ะเปลี่ยนลาบีกระเดะอ่ะကျွန်တော်ဝါလောင်နာတယ်ကုလားလောင်နာတယ်အဲ့ကုလားတော်တယ်မှာလို့ပဲဖုန်းနဲ့အဲ့ဖုန်းနဲ့ပတ်သက်တာလက်တော့နဲ့ပတ်သက်တာတင်တန်းနေတက်တာမျိုးအတင်တန်းရေလို့အဓိကလိုက်မတက်ဖြစ်ပါဘူးအဓိက set study လုပ်တယ်ပေါ့နော်နောက်ပြီးတော့မိတ်ဆွေတွေကကိုရဲ့တော်ရတီရဲ့တက်တဲ့လူတွေကလိုက်တင်နေ online နေကြည့်ရ YouTube အဓိက YouTube ကလိုက်ကြည့်ရပေါ့နော်အဲ့ဒီကနေဒီအဓိကဒီ test နဲ့အတက်မွေးကျင်တယ်ဗျာအဲ့ဒါမဲ့အရင်းနည်းရကိုမှမရှိဘူးလုတ်ရှင်တဲ့စိတ်ပဲရှိရဲ professional ဘွဲတစ်ခုအနေနဲ့ certificate တစ်ခုအနေနဲ့လည်းမရှိဘူးဆိုတော့အဲ့လိုပဲ demo တိုင်းတိုင်းနဲ့နှစ်ခေါက်အဲ့လိုပဲသုံးခေါက်မြောက်ကြတော့လေကျွန်တော်အဲ့တစ်ခေါက်ဆို17လလောက်နားတယ်နားပြီးတော့ iPhone တွေပါပြင်မှုတွေပါအထိပါတန်တန်းတွေပါတက်ဖို့လုံလုံလိုက်သေးတယ်အဲ့မဲ့အဲ့လိုပဲတိတ်အဆင်မပြေနောက်ပြီးတော့၄ခေါက်မြောက်တစ်ခေါက်ထပ်တက်တယ်တက်ပြီးတော့မှကျွန်တော်ဆာမွန်ပဲဖြည့်ရပါတော့နောက်ဖြည့်လိုက်သေးတယ်ငါတို့နဲ့ကြုံရင်လို့ဟုတ်တယ်ဟို second may order လို့ဆာမွန်ပါတော့ဖြည့်တော့အဲ့မှာကျတော့ရန်ကုန်မှာအချိန်အကြာကြီးရလေနှစ်နှစ်လောက်ရနေအဲ့နှစ်နှစ်တော့တယ်မှာလဲဒီreview ပါပြီးလုပ်လိုက်တယ်အဟုတ်တယ်တွေ့ရတွေ့ရအဲ့လို review ပါပြီးလုပ်တယ်တင်းနေနီးပညာပတ်သက်တဲ့တင်းနေရေးရယ် page တစ်ခုတောင်ထောင်လိုက်တယ်နော်ထောင်မယ်အဲ့လိုမျိုးလုပ်တယ်အဲ့တည်းကဒီ live ကိုပြောရယ်ဗျာကိုယ့်ရဲ့ဝါသနာနဲ့တွေ့ပါပြီလမ်းကြောင်းတွေ့ပါတယ်တခြားတွေ့ပါမှာပြန်စားလိုက်ရတယ်မှာတင်းမွန်သားလာတာဆယ်ပုံပုံတပုံရရင်တော့ငါနားမယ်ပေါ့အဲ့တည်းစိတ်ကူးထားဒါမဲ့လည်းဖြစ်ချင်တော့ covid တွေပါဖြစ်စားပြကြအဲ့ချိန်မှာအရန်ဆိုးတဲ့အချိန်ဆိုတော့ဒီ digital marketing တွေကလည်းဘယ်လိုပြောမလဲနည်းနည်းအကုန်လုံးဟိုဆောက်ရုံရဲ့အခြေပေါ်တော့ဆိုတော့ရက်ကိုတဲ့အခြေအများကြီးရောက်နေပြီဒါ reviewer တွေတော့မှအဲဒီလိုမျိုးဒီလမ်းကြောင်းမှာနည်းနည်းရုံးကန်နေရတဲ့အခြေအကိုလည်းကမထူးဘောနော် OW အောင်ပြီးသွားပြီတင်မောပြန်တက်မယ်ဆိုပြီးတော့တင်မောပြန်တက်တာအဲ့တော့မတက်ချင်ဘောနော်ဒီလိုပဲပေတေပြီးတော့နောက်ဆုံးပတ်စံတပြားမှမရှိတဲ့အချိန်ကြတော့မှတင်မောကိုတက်အဲကျွန်တော်တို့တက်တော့လည်းအဲ့လိုပုံမှန်အခုခင်းနေတော့မလို့အခုကဒီတင်မောလိုက်ခက်ကောင်းနေတယ်ကျွန်တော်တို့ကဆမ်ဝဲအောင်ပြီဆိုလို့ရှင်ကိုယ့်ရဲ့အရင် line မှာတော့မှမနေပြန်ဝင်ရစီတန်းကက်ကလည်းရှိသေးတယ်။အချို့တွေ line မရှိသေးလို့ line တွေပြောက်အတိအမှန်တိုင်းနေပဲအဲ့လိုမျိုးဖြစ်တာကျွန်တော်တို့တော့ဆာမွေးအောင်မိသားကိုຢာရူးမရပဲနဲ့တဆင်တို့ဆာမွေးအောင်ကကခွေးဖြစ်တဲ့အချိန်လေးဝဝဝဝဝဝဟုတ်တယ်တဆင်ချပြီးတော့ဗောနော်တဆင်ပုံမှန်သင်္ဘောသားဘွားနဲ့အာ AB ဗော AB နဲ့တက်သွားတာအဲ့ဒါဒီ AB တက်သွားပြီးတော့မှသင်္ဘောမှာလို့ကျွန်တော်စိတ်တူကိုသွားရတူပဲကျွန်တော်တို့ဒီအဲရေချောင်းကပဲစီနီယာကိုတောင်းနဲ့တွေ့ပြီးတော့ကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတိုင်ပင်ပြီးတော့တိုင်ပင်ခဲ့တာပဲရှိသေးတယ်တကယ်မဆပ်ဘူးလေအဲ့ဒါနဲ့ပြန်ရောက်လာတာပေါ့နော်ကုပ်တွေပါဖြစ်အဓိကဒီဘာကြောင့်ထွက်ဖြစ်တာလဲဆိုတော့ဆော်ရီရဲ့ဝါသနာမှာပါဒီ live ကိုမပြောမှုရောဗျာအဲချိန်ရက်ကိုရက်မယ်ပြီးတော့ဘယ်လောက်ရမှာဆိုတော့ target မျိုးရတော့မရှိဘူးအလုံးတစ်ခုခုကိုစမ်းတော့လုပ်ကြည့်ကြမယ်ကျွန်တော်တို့ကဥမာတစ်ခေါက်လိုက်တယ် crew နဲ့ပဲလိုက်လိုက် officer နဲ့ပဲလိုက်လိုက်ရတဲ့ပတ်စံကိုတော့အကုန်သုံးပြလိုက်မယ်ဗျာကျွန်တော်စိန်စေကူတယ်မှာလို့ထွေးရလုတ်ကြည့်မယ်မအောင်မြင်လဲကျွန်တော်ပြန်တက်ရင်လဲတက်မယ်အဲ့လိုမျိုးစိတ်ကူးနဲ့ရက်လိုက်တာဒီကဟုတ်ကဲ့တော့နောက်ထပ်မေးခွန်းတစ်ခုရှိတယ်ဗျာနော်အခုအဲကုန်းမှာလည်းညနှစ်နှစ်လောက်ဟိုဖြစ်သွားတော့နော်ကျင်လည်သွားတယ်ကျင်လည်ပြီးသွားပြီဆိုတော့အခုကိုလက်ရှိဝင်ဝင်နဲ့အာတင်မောသားကြီးကိုနဲ့တန်းတူရနေတဲ့လူနဲ့ရှင်ပြီးတော့ဟိုဒီကောင်ကြီးဟာလာတာကြီးကောင်းနေချိန်မှာငါတိုင်ပတ်နေရမျိုးခံစားရလားတင်မောပြန်လိုက်ရှင်တဲ့စိတ်တွေများပေါ်သေးလားအာခုလေးတော့မပေါ်တော့မပေါ်ဘာလို့ဆိုတော့အဲ့လိုမျိုးဖိတ်ပြန်ပေါ်မှာဆိုလို့ကျွန်တော်ဆိုCDC လဲတက်တန်းကုန်သွားတယ်မတို့တော့ဘယ်ရောက်လို့ရောက်နေမှာမသိဒ
ดีว่าว่าบอกเนาะจังเราอ้อยแหวนเลยจังเราดีซาดิฟิเกตีโอเดบลูซาดิฟิเกตีไอ้เลยแต่ละกงวายไม่ใช่หรอกโอ้เนี่ยมาจังเกิดอะไรตัวเองยังกูมาจังไปยังกูเฉยเปลี่ยนชายเนาะอ๋อวารีเกตีกงเปียววายกงเปียวได้ก็เองดีดีไลฟ์กูจังเราเปลี่ยนมวยยังกูเนาะดีไปเช่าได้แล้วมาไปเอาเมียเอาเช่ามาเทคุณได้ทาร์บิโอดีไปก็หายกงเปียจ้าได้แต่เมื่อไอ้ลูกสี่กับประมาณคุณเอาไปเนาะมาบอกเราซาซาจีโน่มาเนี่ยเนี่ยลีบอกจีโน่เพราะว่าจังเราดีคุณอะมีกงอะเซบอเนาะดีเต็มว่าปวดตาว่าน่าระเลยจังเราเอวีเนี่ยเข้าไล่บีเปลี่ยนยาวมาดีดีก็โอ้เดี๋ยวพี่ยารมาวะเนาะกงต้องพี่ยารมาแต่ไม่พี่ยารมาแต่ไม่พี่ยารมาพี่ยารมาดีจังเราอยู่ว่าไปเอวีเนี่ยไปนัดเข้าแทบีกันแล้วนะเอามาเนี่ยสิกะสิมาป่าจีโน่วะเนาะสิมาหน้าดิวยังว่าเราต้องการเราตลาดขายเราเสร็จอ่ะเสร็จได้เลยตั้งไม่บีมาละดีดีไลน์มาไปไล่ละแกเด็กอ่ะโอ้ยเต็มว่าพออาสาเนี่ยดีไลน์มาไปไล่ละเบลเอพีเนี่ยแบบยังไล่บีบ่าวนัดเข้าบีบ่าวบีบ่าวได้ได้แบบไม่เชียวเนาะโอเดลเอามีดาเอามีดาเข้าไล่ไล่บีบ่าวยารุตเส้นหนึ่งบีบ่าวเรานัดเข้าเปลี่ยนไอ้มาเนี่ยไอ้มาจะเนาะสิ่งหนาเลยสิ่งหนาสิ่งหนาเพราะฉะนั้นสิ่งหนาส่วนจันทร์เต็มว่าเราก็มาไอ้กิจการสิကျွန်တော်တို့တန်ရတန်ရရာလူတွေရတဲ့အတားနဲ့ကျွန်တော်တို့မပေးတဲ့ကိစ္စတွေနော်အဲ့ဒါတွေကြောင့်ကျွန်တော်တို့တင်မောလာလောက်ကောက်စွန့်ခွာသွားတဲ့လူတွေအများကြီးရှိတယ်အဲ့ဒီညီလေးတွေဆိုရင်ဒါကျွန်တော်တို့လည်းအများကြီးတော်တယ်ကျွန်တော်တို့တပတ်တယ်သူတို့ကဒါ M3 လုံးစီចောင်းစင်းနေကျွန်တော်တို့အပြင်လူတွေသူတို့ကစီးစားပေးညီလေးတွေဘယ်လောက်လိုလဲဈာမွေးဖြေဖို့တည်းစီးစားပေးသူတို့ကတစ်နှစ်ခွဲလိုတယ်ကျွန်တော်တို့က3နှစ်လိုတယ်36လသူတို့က18လစီးစားပေးလဲသူတို့ပြည့်သွားတယ်ဈာမွေးလည်းတကယ်အောင်သွားတယ်အဲ့ဒီချိန်မှာကျွန်တော်တို့လိုအပြင်လူတွေကတိုင်းရိုက်ကုန်းသုံးနဲ့တက်သွားဝင်ရှိတယ်ကျွန်တော်တို့လိုက်တဲ့ line ရပါတော့သူတို့လိုက်တဲ့ line မှာကြတော့အဲ့လိုမျိုးမတင်ပေးတဲ့အပြင်ကိုဒါ AB နဲ့နှစ်ခေါက်လောက်ပြန်လိုက်ခိုင်းနေဆိုတော့သူတို့မှစိတ်မနာလဲနားမဲ့လူကမရှိတော့ကျွန်တော်တို့တင်မောသားလောကမှာအဲ့ဒီကိစ္စဒီနေ့လေး short ချပေးလို့လေကျွန်တော်တို့ ਨੇ တန်ရရုကိုပေးနိုင်ဖို့လေလူတွေဒါကကျွန်တော်ဂျားပြတ်အစီအစဉ်ပါတော့အထည့်ပေးရမလို့ဆိုတော့အခုညီလေးတင်မောသားဘောကနားပြီးတော့ဒီ the corner ဆိုတဲ့ဆိုင်ဖြစ်လာဖို့အတွက်ဘလို့အခက်အခဲတွေကြော်ပြခဲ့ရလဲအဲ့လေပြောပြပါကျွန်တော်တို့ဒီစလို့တော့အစားတော့အဲ့လိုဥတီချက်ကတော့ရှိပြီးသားပဲအဲကျွန်တော်ဥတီကဒီကွန်ပျူတာ PC တွေဆင်ပါပေါ့နော်အဲကျွန်တော်လည်းကျွန်တော်ဒီစီနီယာကိုနဲ့စိတ်ကူးထားတာအဲ့ကူးဖြစ်ပြီးတော့အကုန်လုံးတိုင်နေပတ်ကြအဲ့မှာကျွန်တော်တို့3လလောက်ကျွန်တော်လည်းကိုနယ်ကိုပြန်နေအဲသူလည်းရန်ကုန်မှာနေကျွန်တော်အဲ့လိုနေရနေအလုပ်ဒီတိုင်းနေလို့တော့မဖြစ်တော့ခုနကကျွန်တော်ပြောဆိုစိတ်နာတင်မောလိုက်ချင်တော့တဲ့စိတ်အချင်းမှာကျွန်တော်အလုပ်တစ်ခုလုပ်မယ်ပေါ့နော်အလုပ်လုပ်မယ်အရင်နေ့ကလက်ထက်မှအများကြီးမရှိဘူးပြောရင်ဘလောက်မှမရှိဘူးကျွန်တော်ဒီဆောင်ဝဲဖြေတော့နှစ်နှစ်လောက်နားရတယ်လေအဲ့အချိန်တော့တည်းမှာပတ်စံအကျွေးရရှိတယ်တစ်ခေါက်ပြန်လာတယ်အကုန်လုံးကပြန်ဆက်ဘလောက်ကကြံတာမဟုတ်ဆိုတော့အရင်တိတ်လေအရင်ဒီမဆက်ရတဲ့အလုပ် pre order လေးနဲ့ကိုကျွမ်းကျင်တဲ့ဟာတို့စဝင်ပဲပေါ့နော်စလုပ်တော့ကျွန်တော်တို့အဲ့တုန်းကဆိုအဲ့လိုပဲမနေ့မြောက်တင်မောသားတဲ့ပင်ပန်းတယ်ကျွန်တော်တို့ကညဆိုရင်ကျွန်တော်ဆိုရင်နှစ်နာရီလောက်မှအိတ်မနေ့ဆိုရင်ဇောဤထအဓိကကတော့ဒီဘာပစ္စည်းတွေတွင်းရင်ကောင်းမလဲပြန်ကိုတင်တဲ့ပစ္စည်း brother အားသာကြတဲ့အားအဓိကအဲ့အိဘက်ကိုလိုက်ယုံရတာပေါ့နော်သူများနဲ့လည်းကွန်ပျူတာ market ကြီးကိုဒါကြီးကကျွန်တော်တို့တင်မောသားကြီးလို့တင်မောတက်သွားပြီးတာမျိုးမဟုတ်လေအခုမှအစလုပ်တဲ့သူဆိုတော့အခြားပြိုင်ဘက်တွေနဲ့လိုက်ရှင်ရဖောက်ရတာဆိုတော့အစအရင်ပင်မှန်တယ်အဲပြီးတော့ကျွန်တော်မိသားစုလည်းရှိအောင်မိသားကလေးရောအမျိုးသမီးရောရှိတော့ဆက်ဆက်ချင်းတလားမှာသူတို့စီကအဲ့လိုဟိုတိတ်အရင်မကျင်တဲ့အတန်မျိုးတော့မဟုတ်အဓိကသူတို့အချိန်မပေးနိုင်တဲ့အတန်ထွက်တယ်ပေါ့နော်အဲ့တော့တင်မောပဲပြန်လိုက်ပါလားအဲ့လိုမျိုးတွေစကားစံတွေတစ်ခါလေးပြန်ကြားအဲဒါမဲ့ကျွန်တော်အမျိုးသမီးအဲ့လောက်ကြီးစိုးတဲ့ထဲမှာတော့မပါဘူးသူကကျွန်တော်ဝါသနာကိုသူအတန်းနိုင်အောင်ထောက်ပံ့ပေးမယ်ပေါ့နော်အဲ့တန်းနိုင်အောင်လျှောက်ပေါ့ဒါမဲ့လေလူဆိုတစ်ခါလေးကြတော့ပတ်စံလည်းမရှိရင်ဟုတ်တယ်လေအဓိကအချိန်မပေးနိုင်အောင်မိသားစုအဲ့အဲ့လိုမျိုးကြအဲဆက်ဆက်ချင်းမှာနည်းနည်းအခက်အခဲလေးရှိရပြီးတော့ကျွန်တော်တို့အထောက်အဆောင်လုပ်တော့အဲနှစ်ယောက်ပေါင်းမှတင်းငန်းတော့မပြည့်အမြန်လေးပဲဝင်တာထားပါအဲ့တော့အဓိကကျွန်တော်ကတော့စိတ်တက်မကြဘူး။အိမ်ကမိသားစုကနည်းနည်းလေးပြောကျင်တယ်။အဲကံကောင်းကျင်တော့ဒုတိယလမှာအဲ့လိုတော်တော်ကြီးကိုခုံတက်သွား။အစ20 30လောက်ခုံတက်သွား။အင်ကန်းကရန်တီတာပါနော်။ရန်တီတာပါပေါ့နော်။အဲမှာကျွန်တော်လည်းပျော်ပျော်သွားတယ်ဟုတ်တယ်ဟုတ်တယ်။ဝါသနာတော့ပါနေတယ်ဒါပေမဲ့ဝါသနာဘယ်လောက်ပါတဲ့အလုပ်ဖြစ်ဖြစ်ပြောနေအောင်ချက်သိန်းလေးထား။ဝါသနာဘယ်လောက်ပါတဲ့အလုပ်ဖြစ်ဖြစ်အင်ကန်း profit မရှိရင်လည်းဆက်မပြေဘူး။ဟုတ်တယ်လေ။ဘယ်လောက်ပဲဝါသနာပါနေလေ။အဲစောင့်နေစောင့်နေရရှိသေးတာဟုတ်တယ်။ဆိုတော့အဲဒုတိယလမှာတော်တော်တိတိတတအဲ profit ကတက်လာတယ်ကျွန်တော်လည်းလောက်ရပြောတယ်ကိုယ်အဲနှစ်လအတွင်းမှာလည်းယုံကြည်ရဲ့ယုံကြည်ရတဲ့အဲ page တစ်ခုအနေနဲ့ service တစ်ခုအနေနဲ့လူတွေရဲ့ယုံကြည်လာအဲ့ကနေကျွန်တော်တဖြည်းဖြည်းချင်းစမနစ်က2022အဲတစ်နှစ်လုံးတော်တော်အခြေအနေကောင်းတယ်အဲကျွန်တော်လည်းကျွန်တော်တကယ်ချင်းလည်းဆိုသူဆိုကျွန်တော်တကယ်ချင်းတော့ကျွန်တော်လည်းတွဲလို့တဲ့ကိုဆိုကုန်းချုပ်အောင်မိတာအော်ဒီကောင်ပြန်မတက်တော့ဘူးအဲကျွန်တော်တင်မောလာလာတော့ခဏမေ့ထားလိုက်မယ်ပေါ့အဲ့လောက်အချိန်မေ့ထားလို့ရပြီပေါ့မေ့ထားလို့ရပြီအချိန်ဖြစ်တော့2023လဲစာအမှတကယ်2022မကုန်ခင်နေရပါကျွန်တော်တို့မှာဒ
ดอลลาร์ซีมาเตียเอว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 เนี่ยอารมณ์เนี่ยพี่บาซีเตียไปพี่ไอ้การเนี่ยทราบอยู่ว่าเชิงเปลี่ยนจ้าคือสิ่งเปลี่ยนเส้นเราไม่เอาแต่มาอย่างนี้เอาเชิงเราดีเลยปุ่มแม่เราตัวเอวเอวโอเคสรุปดีมาเจอตะคุบอยู่นี่นะจันทร์เราจะส่งเดียวออมเงินบัวเตียวได้กองลงไม่เอาจันทร์เรามาเต็มชีอะไรก็น่าพิจารณาดีนี่เลยถ้าไอ้หนูแต่ถ้าจะนิมยากาเลยต้องขนาดไหนหมดเลยกูมีตาดูดีอะไรกองลงอ่ะเต็มตะคุบนี่เนี่ยจันทร์เราสับปูบีมาละยาเลยเดี๋ยวเรนเนี่ยออมเงินบัวรอ sorry บ้างมาเพียงไหนเนาะอันนี้เลยกูแค่แค่ดีเดี๋ยวเปรียบยาวรอเนาะอันนี้เลยรู้ไปน้ามาเลยตั้งสี่วิโรกูเลยสาสินได้รู้แต่ก็จีลาไปตัวตั้งสี่วิโรสินได้เนี่ยดูดีชีเลยที่เดมอลาโลกาอูบลูมีอาส่งขวาบลูนีเลนเนี่ยส่งขวามาเลยบ่รออะไรดูดีชีเลยตอนนี้เลยรู้ว่าเชียร์ซีเนียร์ที่เป็นตัวไปเดมอลาโลกาอูส่งขวาเกเรซีเนียร์ที่เป็นตัวไปตัวอะไรลูมิโอริบ่นี่เลยนี่เนี่ยบลูอาบิสก็ได้เปรียบเจนเลยบลูเจนยามิโอริไปเจนเลยจันทร์เราดีซาทรัพย์สิ่งวิเศษมาจันทร์ว่าจะรอพระมาต้องเต็มหมดไลฟ์บีดูดีอะเต็มหมดเราเดียร์ดีไลฟ์กูไม่ชอบกูรู้สิ่งกูท่าส่วนดีก็เจนยามิโอริกูพาเอาจวนเจนเลยวะเนาะจันทร์เราตั้งใจเจนเลยส่วนเปล่าวาระนั้นเนี่ยเพราะว่าเนี่ยถ้าได้จ่ายเราก็เราละเอาการตรงวะเนาะเอาเหมือนตรงว่าดีเราก็ไม่แซงปูยาเราดีเราไปกูเปล่าเนี่ยส่วนเราไม่เข้าจันทร์เราก็จะด่ากูวาระนั้นเนี่ยจ่ายเราก็ใช้เสียตัวเราอย่าบ่အဲ့မျိုးဆိုတော့ကျွန်တော်ဒီကနေထွက်ခဲ့တဲ့ပုံစံကကြတော့အစိုးရဒီကျွန်တော်ခုနပြောသလိုပဲဒီ tech နဲ့ပတ်သက်တဲ့ဘဝနဲ့ပဲအသက်မွေးနေတယ်ဆိုတော့ကျွန်တော်တင်မောကနားတဲ့အချိန်တွေမှာလည်းတကယ်ကျွန်တော် professional life ကအဲ့တုန်းကတင်မောသားဘဝတင်မောသားဘဝဒါပေမဲ့တင်မောသားနဲ့ပတ်သက်တဲ့ဟာဘာမှလိုက်မလေ့လာဘူးအဲဆံမောတွေဘာတွေဖြေပါညာတာအောင်တာတကယ်တာဒါပေမဲ့ကျွန်တော်နားတဲ့အချိန်ဆိုလို့ရှိရင်ကျွန်တော်ဝါသနာပါတဲ့အလုပ်နဲ့ပတ်သက်တဲ့ဟာဘလို့ဒီအလုပ်ကိုလုပ်လို့ရမှာဆိုတော့ပဲကျွန်တော်လိုက်လေ့လာတယ်အဲ့ဒီကဆိုတော့ဒီတင်မောသားဘဝရဲ့ရုံထွက်ဖို့ဆန္ဒရှိတယ်အဲကိုဘာဖြစ်ချင်တာလဲဆိုတော့လည်းသိထားပြီဆိုလို့ရှင်အဖြစ်ရှင်တဲ့အဲတခုပေါ့နော်အဲ့ life ကိုအဲ့ professional life တခုကိုသူများကြီးဘယ်လိုလုပ်မလဲဆိုတာကိုလိုက်ပြီးလေ့လာကြိုလေ့လာတာပေါ့နော်ပြီးရင်ဘယ်လိုဖောက်ရင်ကောင်းမလဲပြီးတော့ဒီလေ့လာထားအောင်လည်းမဟုတ်အဲ့ကိုရှောက်မဲ့လမ်းအတွက်နဲ့ပတ်သက်ပြီးတော့အဲ့ဟာပစ္စည်းအဲ့ life ကိုလည်းကိုကျွမ်းကျင်ထားဖို့လို့ထားပါတော့ကျွန်တော်တို့ laptop ရောင်းလဲဆို laptop နဲ့ပတ်သက်တဲ့ဟာကိုကျွမ်းကျင်အောင်ကျွန်တော်လိုက်လေ့လာတယ်အဲ့မျိုးကိုရတဲ့အချိန်တမောရလို့ရှင်လည်းတချို့ကျွန်တော်တကယ်ချင်းနေဆိုကတဲ့ဘွားတွေကကျွန်တော်ဟိုဟာroot เจอะไอ้เหมือนตัวเราจะรู้ไม่เข้ายางกองอ่ะเนี่ยไอ้ลูกคอมพิวเตอร์ปัดแต่แต่นั้นปูริโอนี่ดาวน์ตัวอะไรไอ้เหมือนหาไอ้กองอยู่ตัวตัวเนี่ยเราตังค์เงินกระเด็ดดิซ่าแจ่เนี่ยมั้ยเราอ้าเนี่ยไอ้แล็ปท็อปเนี่ยปัดแต่หาจี้อ่ะโฟนเนี่ยปัดแต่หาจี้อ่ะอินเทอร์เน็ตไลน์ย่ายังจาเนี่ยดิผัดดิไอ้เหมือนนี่ลุเตะปะเนาะไอ้เหมือนกูကျွန်တော်အကြံပေးနေတာကိုကြိုက်တဲ့ live တစ်ခုကိုစောရေးရလေ့လာပြီးတော့စိတ်ရောကိုယ်ကိုနှိပ်ပြီးစူးစမ်းလို့ရှိရင်တော့ဖြစ်လာမှာပဲဒီလားတင်မောသားတော့လာစားရတာမရတာတော့ကိုရွေးချယ်တဲ့အေးပေါ့အေးပေါ့လမ်းကြောင်းနဲ့ဆိုင်တာပေါ့နော်အေးပေါ့ဒါပေမဲ့ရက်ဒီလိုကရမယ်လို့တော့ကျွန်တော်ထင်တယ်ဘာလို့ဆိုတော့ကျွန်တော်ဦးနဲ့ပြောဆိုပဲဝါသနာနဲ့ဘဝနဲ့တစ်ထပ်တည်းကြအောင်ရှောက်နိုင်လို့ရှိရင်ဘယ်သူဖြစ်အောင်မြင်မှာပဲအေးပေါ့ဝါသနာပါတဲ့အလုပ်ကိုလုပ်နေရလို့ရှိရင်လာစားရရပဲရှယ်လူကလည်းမပြောဘူးပေါ့ဝါသနာပါတဲ့အလုပ်လုပ်လို့ရှိရင်နေဖို့တိုင်ဖို့ဒီစာဝင်နေရတယ်လည်းအဆင်ပြေဆိုစိတ်လည်းပျော်ရဗျာကိုတိုင်လည်းပျော်ရဆိုစိတ်ကလည်းပျော်ရပေါ့နော်ကျွန်တော်တင်မောမှာဆိုစိတ်ချမ်းသာမကောင်းအောင်ကျွန်တော်မင်းဘူးဆိုတင်မောလားဘောကနားဘောလည်းမလုပ်ဘူးဒီကျွန်တော်ရနေလာစားတွေကိုကြော်ပြီးတော့ကုန်းပေါ်မှာရဖို့ဆိုတာတကယ်ကိုမလွယ်ဘူးနောက်ပိုင်းအခြေကျသွားတော့မှလာရတော့နော်ဆိုတော့အခုတော့ညီလေးအောင်မြင်နေပြီပေါ့တို့ကိုလိုချင်တဲ့ဘောကလေးရဖို့အတွက်လမ်းသားရောက်နေပြီနော်ဝေးကြီးရမအောင်မြင်တဲ့တိုင်းစိတ်ကိုယ့်ရဲ့စိတ်အနေထားရအောင်မန်တယ်ဟဲ့ပေါ့နော်အဲ့လည်းအဆင်ပြေရဲ့မိသားစုနဲ့လည်းအဓိကမိသားစုရှိလာလို့ရှင်မိသားစုနဲ့မခွဲခြင်းတင်မောသားတွေအဓိက target ကဟုတ်တယ်ဟုတ်တယ်လူပြိုဆိုလို့ရှင်တော့ဘာဖြစ်တက်သွားတာဟုတ်တယ်မလားမိသားစုဖြစ်လာလို့ရှင်အဓိကကိုရဲ့ရည်မှန်းချက်ကမိသားစုနားမှာနေချင်တာ first priority လို့ပြောလို့ရတယ်အဲ့ပြီးတော့ကြတော့မှဝင်ငွေတခုရှိလာအဲ့ဒါဆိုပို့ပြီးတော့အဆင်ပြေရပါတော့အဲ့လိုမျိုးကျွန်တော်တို့ page name ကဒီခုနကကျွန်တော်ပြော the corner ပေါ့နော် Facebook မှာလည်း share လုပ်ရတယ်အဲ the corner လို့ရိုက်လိုက်ရင်ကျွန်တော်တို့ page ကလိပ်စာကျလာမှာပေါ့နော်အဲပြီးရင်ကျွန်တော်တို့ page မှာရနိုင်တဲ့ PC လည်းတင်ထားတယ်ကျွန်တော်ခုနကပြောဆိုပဲအဓိက laptop တွေပေါ့နော် office laptop တွေရမယ် gaming laptop တွေရမယ်ကျွန်တော်နောက် tech gadget တွေပတ်သက်တဲ့ဒီ bluetooth speaker လေးအဲ့လိုမျိုး gaming mouse တွေအဲ့လိုမျိုးဟာတွေလည်းရှိရပေါ့နော်အဲလိပ်စာကတော့ကျွန်တော်တို့ page မှာလည်းတင်ထားတယ်ပြီးလို့ရှိရင်ဒီအကူကလည်းသူ့ရဲ့ဒီဒီ video ရဲ့ comment box မှာအဲကျွန်တော်တို့လိပ်စာကို Google Map pin လေးလည်းထည့်ပေးမှာပေါ့နော်အဲဒီမျိုးဆိုတော့ကျွန်တော်တို့ဒီအဓိကတော့ဒီကိုယ်ရဲ့တင်မောသားပဲဆိုတော့ကျွန်တော်ရဲ့တင်မောသားဆိုတော့ကျွန်တော်တို့ဒီ live တွေကမိတ်ဆွေတွေတင်မောသားတွေနဲ့ပတ်သက်တဲ့တွေလာလို့ရှိရင်ကျွန်တော်ဆီရနေအဲဒီမျိုးdiscount ပေးရမျိုးလေး cashback တွေလည်း season ပေးသွားဖို့ရှိရပေါ့နော်ဒါတော့ဒီကိုအသေးစိတ်အဲသူ page မှာတင်ရဲ့ပြောပြမှာပေါ့ကဲအဲ့တော့ဒီနေ့ညီလေးဆိုင်ထောင်းเนาะ the corner အဲဆိုင်ကညီလေးဆိုင်ထောင်းတင်မောသားဟောင်းတယောက်ပဲ
อ่าดาตงตาลอกก็สิทธิ์นาပြီးတော့ဒါအခုစီးပွားရေးလုပ်နေတယ်တကယ်ဝန္ဒနာပါတဲ့လုပ်ငန်းတွေဖြစ်တဲ့ကြောင့်အခုလိုမျိုးလာပြီးလာရောက်တွေ့ဆုံမေးမြန်းခြင်းဖြစ်ပါတယ်ဆိုတော့နောက်တစ်ပတ်မှာရောအဲကျွန်တော်တို့ဘသူတွေကိုသွားပြီးတော့မေးမြန်းငန်းလုပ်အောင်လဲဆက်လက်စောင့်ကြည့်နိုင်ပါတယ်ကျေးဇူးတင်ပါတယ်